ချောက်ချားစရာဖြစ်နေမဲ့ကြီးနေစေပဲရှိပါရဲ့ရှင်။ယနေ့တင်ဆက်ပေးခဲ့တဲ့အကြောင်းအရာကိုပြီးဆုံးသည့်ချိန်ပြည့်ပြီးနားဆင်ကြည့်ရှုပေးခဲ့ကြရတဲ့ပရိသတ်တို့ချင်းစီတိုင်းကိုလည်းကျေးဇူးများကြီးတင်ပါတယ်လို့ပြောရင်းနှုတ်ဆက်လိုက်ပါရရှင်။ပရိသတ်များအားလုံးပဲတပြည့်ရှင်ဘွယ်ကောင်းတဲ့ဘဝတွေကိုပိုင်ဆိုင်နိုင်ကြပါစေရှင်။